အားလုံးပဲမင်္ဂလာပါနော်ဒီနေ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်နီးပညာမျှဝေပြီးမှာကျွန်တော်ဒီ capacitor ကျွန်တော်တိုင်းပုံတိုင်းနည်းလေးပေါ့နော် capacitor ကောင်းမကောင်းဘယ်လိုတိုင်းလဲပေါ့နော်ကျွန်တော်ပထမဗီဒီယိုတွေမှာ capacitor တိုင်းပြတာကျွန်တော်ဒီကောင်ကျွန်တော်ဒီမှာ capacitor မှာကျွန်တော်အမျိုးမျိုးလာတယ်နော်ပထမဗီဒီယိုတွေမှာကျွန်တော် capacitor တိုင်းပြတဲ့ဥစ္စာလေးပေါ့နော်ဒီကောင်အလုံး capacitor တွေမှာကျွန်တော်အလုံးနဲ့လာမယ်4000နဲ့လာမယ်နောက်ပြီးတော့ဘဲဥပုံစံလည်းရှိတယ်4000ပုံစံရှိမယ်အမျိုးမျိုးပေါ့နော်ဒီကောင် capacitor မှာပုံစံမျိုးမျိုးနဲ့လာတာရှိတယ်သူက4000ဒီကောင်ကြတော့ဒါနော် capacitor အပြားလေးပေါ့နော်အပြားပုံစံလေးပေါ့နော်အဝိုင်းလေးနဲ့သူကအပြားလေးတွေပေါ့နော်ပြောမှဆိုလို့ရှိရင်နော်ဒီကောင်ကကျွန်တော်ကောင်းမကောင်းဘယ်လိုစစ်လဲโอเคနော်ကောင်းမကောင်းစစ်ပုံလေးရယ်နောက်ပြီးတော့ကျွန်တော်တို့ဒီကောင်ကိုတန်မိုးဖတ်ပုံတန်မိုးဘယ်လိုဖတ်လဲပေါ့နော်သူရဲ့တန်မိုးဘယ်လိုဖတ်လဲဖတ်ပုံဖတ်နည်းလေးကျွန်တော်နေချင်းပြပေးမယ်နော်ပြပေးမယ်နော်ဒီကောင်အများတစ်ခုနှစ်ခုလောက်ကျွန်တော်ဖတ်ပြလိုက်လို့ရှိရင်ဒီကောင်တန်မိုးဖတ်ပုံဖတ်နည်းလေးကျွန်တော်သဘောပေါက်သွားမယ်နော်ကိုယ့်ဘာသာကိုဖတ်လို့ရတယ်ပေါ့နော်ပြောမယ်ဆိုရင်โอเคနောက်ပြီးတော့ဒီ capacitor တွေကကျွန်တော်တို့က condenser လို့လည်းခေါ်တယ်โอเคဒီကောင်မှာကျွန်တော်တို့ကဒီနောက်ကျွန်တော်farad လို့လည်းခေါ်တယ်ပေါ့နော်ကျွန်တော်တို့က unit ကကျွန်တော် farad ပေါ့နော်โอเคနောက်ပြီးတော့ဒီကောင်မှာရေးထားတာဘယ်လောက်ရေးထားလဲဆိုတော့ဒီကောင်ရဲ့တန်မိုးလေးကိုကျွန်တော်ချက်ဖတ်ပြမယ်နော်ပြီးမှကျွန်တော်ဒီကောင်းမကောင်းကိုကျွန်တော်ချက်တိုင်းပြမယ်ပေါ့နော်ကျွန်တော်ကောင်းမကောင်းတိုင်းမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကျွန်တော် analog meter နဲ့ကျွန်တော်ချက်တိုင်းပြမယ်နော်နောက်တစ်ခု analog meter နဲ့ကျွန်တော်တိုင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ on scale မှာထားမယ်ပြီးလို့ရှိရင်ကျွန်တော်တို့ on scale မှာကျွန်တော်0 scale ချိန်စရာမလိုဘူးပေါ့နော်အချိန်မဲ့တိုင်းလို့ရတယ်ပေါ့နော်โอเคဒီကောင်ကကျွန်တော်တန်မိုးရင်ဖတ်ပြမယ်နော်ဒီကောင်ကောင်းမတိုင်းရင်မှာဒီကောင်မှာ400နဲ့โอเคကျွန်တော်ဒီမှာချက်ဖတ်ပြန်သူ့ရဲ့ခုတ်နံပါတ်လေးတွေပေါ့နော်ဒီမှာသူ့ရဲ့ခုတ်နံပါတ်လေးတွေဒီကောင်ဆိုလို့ရှိရင် 482K ဒီကောင်အနောက်မှာ K လို့ရေးထားမယ် A လို့ရေးထားမယ် B လို့ရေးထားမယ် C လို့ရေးထားမယ်ဆိုလို့ရှိရင်သူကနောက်ဆုံးဥစ္စာတွေမှာကျွန်တော်ဒီမှာချက်ရေးပေးထားရှိရနော်ကျွန်တော်ဒီမှာနီးကက်ချက်ပြနီးကက်လေးချက်ပြသူ့ရဲ့နောက်ဆုံးမှာကျွန်တော်တို့ဒီလိုမျိုး K တို့ A တို့ B တို့ C တို့ D တို့ F တို့ဒီလိုမျိုးရေးပေးတာရှိတယ်နောက်ဆုံးနံပါတ်မှာဒီကောင်ဆုံးတော့ကျွန်တော်ဖတ်လိုက်တာ 480K okay K ဆိုလို့ရှိရင်ဒီမှာ K ဆိုလို့ရှိရင်သူကကျွန်တော်ရှေ့ရတန်မိုးဖတ်ပြီးသွားပြီဆိုလို့ရှိရင်နောက်ကတန်မိုးကျွန်တော်တို့က okay ဒီကောင်မှာဆိုလို့ရှိရင် 480K 482ဆိုတော့ကျွန်တော်ဒီကောင်ချက်ဖတ်ပြပြီးမှနောက်ကကောင်ကျွန်တော်ပြောပြမှနားလဲသဘောပေါက်မှာเนาะ okay 482ဆိုလို့ရှိရင်ကျွန်တော်40ခွန်ကျွန်တော်ဒီမှာရှာရေးလိုက်မယ်เนาะ40ခွန်ရှာရေးလိုက်မယ်နောက်ကနှစ်ကကျွန်တော်3ညနှလုံးရှာရေးမယ် okay နောက်နှစ်က3ညနှလုံးရှာရေးလို့ရှိရင်ဒီကောင်က4900 okay 4900ဒီကောင်ကအနောက်ကဘာလဲဆိုတော့နောက်က K ဆိုတော့ K ရကြတော့ဒီမှာကြီး plus 1 minus ကျွန်တော်ဒီမှာဒီဇာတ်မှာကျွန်တော်ရေးပေးထားရှိရယ် K ရကြတော့ plus 1 minus 10ရာခိုင်နှုန်းကျွန်တော်တို့က10ရာခိုင်နှုန်းဆိုတော့ဒီကောင်ကိုကျွန်တော်တို့ကတိုးပြီးလဲ plus or minus 4900 okay 4900 pico farad ဒီကောင်4900 pico farad okay ဒီကောင်10ရာခိုင်နှုန်း10ရာခိုင်နှုန်း okay ဒီကောင်ကိုကျွန်တော်ဘယ်လိုဖတ်လဲဆိုတော့ဒီကောင်ရဲ့တန်ဖိုးက40ခွန်ကျွန်တော်ရှာရေးမယ်နှစ်ကကြတော့ကျွန်တော်3ညနှလုံးရေးမယ်ပြီးလို့ရှိရင် K ရကြတော့ကျွန်တော်ဒီမှာကြည့်မယ် K ရကြတော့ plus or minus 10ရာခိုင်နှုန်း okay ဒီကောင်10ရာခိုင်နှုန်းဒီကောင်ကိုကျွန်တော်တို့က4900ကျွန်တော်တို့က short တွက်လဲပေါင်းလို့လဲရမယ်နှုတ်လို့လဲရမယ်ကိုလိုအပ်တယ်လို့ကိုကတုံးလို့ရတယ်ပေါ့နော်သူ့ရဲ့ date ပဲဒီလိုသတ်မှတ်လို့ရတယ်ပေါ့နော်โอเคကျွန်တော်တို့ကဒီနောက်မှာဒီလိုမျိုးတင်ဂီတာလေးနဲ့ကျွန်တော်ရေးပေးထားရဆိုလို့ရှိရင်ဒီလိုမျိုးကုန်းနံပါတ်လေးနဲ့ရေးပေးထားရဆိုလို့ရှိရင်သူ့ရဲ့ unit ကိုကျွန်တော်တို့က pico farad လို့ကျွန်တော်တို့ကဖတ်မှာပေါ့နော် pico farad လို့အမည်ရတယ်နော်ခေါ်ပါတယ်ပေါ့နော် okay 4900 pico farad okay နော်ကျွန်တော်တို့ကဒီကောင်လေးရဲ့တန်ဖိုးကဒီမှာ 482K လို့ရေးထားရင်သူက4900pico farad ပေါ့နော်ဒီကောင်က okay ဒါသူ့ရဲ့တန်ဖိုးပေါ့နော် okay နောက်တစ်ခုကျွန်တော်ချက်ပြမယ်နော်ဒီမှာသူကကျွန်တော် K လို့မဟုတ်ဘဲနဲ့ကျွန်တော်တခြားဥစားရေးထားရဆိုလို့ရှိရင်ဒီမှာကျွန်တော်သူ့ရဲ့အနောက်မှာကျွန်တော်တို့ကဒီဆွမ်းလိုပဲဒီကောင်လိုပဲ plus or minus သူကတိုးပြီးတော့ကျွန်တော်ပေါင်းလို့ရတယ်လို့နှုတ်လို့လည်းရတယ်ကိုလိုအပ်တယ်လို့ကိုလုပ်လို့ရတယ်ပေါ့နော်ပြောမှဆိုအနောက်မှာသူက 482A ဆိုလို့ရှိရင် plus or minus 0.055 ရာခိုင်နှုန်းဒီလိုမျိုးပေါ့နော်တော့ B ဆိုလို့ရေးထားလို့ရှိရင်သူက
plus for minus 0.25 ရာခိုင်နှုန်း okay ဒီလိုမျိုးပေါ့နော် okay G လို့ရေးထားရင် plus for minus သူက2ရာခိုင်နှုန်း okay ကျွန်တော်ဒီရာခိုင်နှုန်းကျွန်တော်တို့ကပေါင်းပြီးတော့ကျွန်တော်တို့ကနှုတ်လို့လည်းရမယ်ပေါင်းလို့လည်းရမယ်ဒီလိုတိတ်ပဲမြင်တက်ရအောင်နော် okay ကျွန်တော်ဒီမှာတစ်ခုထပ်ပြီးတော့ဖတ်ပြမယ်နော်ဒီကောင်ရဲ့တန်ဖိုးလေးကျွန်တော်ဖတ်ပုံဖတ်နေလေဒီကောင်ဆိုလို့ရှိရင်ဘယ်လောက်ရေးထားလဲဆိုတော့သူက 2kV လို့ရေးထားတယ်နော်သူ့ကိုကြောင့် 2kV ဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့က2000 pico farad လို့ရေးရနော်ဒီကောင်ကျတော့2000ပေါ့နော်2000ဘို့ဒီကောင်ကျတော့2000ဘိုးရရှိရပေါ့နော်ဒီကောင်ကျတော့ 2k လို့ရေးထားလို့ရှိရင်ဒီကောင်က2000ဘိုးရရှိရโอเคနော်ဒါတော့ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်တို့ကကောင်းမကောင်းဘယ်လိုတိုင်းမလဲကောင်းမကောင်းကိုကျွန်တော်အနလောမီတာနဲ့ကျွန်တော်ဆက်တိုင်းပြပါနော်ဒီကောင်ရဲ့တိုင်းပုံတိုင်းလေးလို့ကျွန်တော်ဆက်တိုင်းပြပါနော်โอเคကျွန်တော်တို့ဒီ analog meter နဲ့တိုင်းမယ်ဆိုလို့ရှိရင်โอเคကျွန်တော်ဘာမှထားမယ် into 1k မှာကျွန်တော်ထားလိုက်မယ်ကျွန်တော် into 1k မှာကျွန်တော်ထားမယ်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်တို့က0 scale ချိန်စရာမလိုဘူးโอเคကျွန်တော်တို့ကဒီကောင်ကိုကောင်းမကောင်းဘယ်လိုတိုင်းမလဲဆိုတော့ကျွန်တော်တို့ဒီလိုမျိုးထောက်ပြီးတော့ကျွန်တော်တို့ဘယ်ဘက်ကပဲထောက်ဖိုတာမဲ့ထောက်အမတာမဲ့ထောက်အနီကန်နဲ့ပဲထောက်ကျွန်တော်တို့တိုင်းလို့ရတယ်ပေါ့နော်သူ့မှာ plus or minus မရှိဘူးပေါ့နော်ပြောမယ်ဆိုလို့ရှိရင် okay ကျွန်တော်တို့ဒီလိုထောက်တိုင်းလိုက်လို့ဒီမီတာလက်တန် analog meter နဲ့ကျွန်တော်တိုင်းရနော်ဒါမီတာလက်တန် sorry okay ကျွန်တော်တို့ဒီလိုထောက်တိုင်းလိုက်လို့မီတာလက်တန်မတက်ဘူးဆိုလို့ရှိရင် okay ဒီကောင်မီတာလက်တန်မတက်ဘူးเนาะ okay ကျွန်တော်ပြောင်းပြန်တိုင်းမယ်เนาะကျွန်တော်ပြောင်းပြန်တိုင်းမယ်ဒီကောင်မီတာလက်တန်မတက်ဘူးဒါဆိုလို့ရှိရင်ဒီ capacitor ကကျွန်တော်တို့ဒါကောင်းတယ်ပေါ့နော် okay good တယ်ပေါ့နော်ကျွန်တော်ဒီကောင်တစ်ခုထပ်တိုင်းပြပါနော်ကျွန်တော်တို့ဒီကောင်တွေကကျွန်တော်တို့ဒီအလုံးတိုင်းတဲ့ပုံနဲ့ကျွန်တော်ပြီးလို့ရှိရင်ကျွန်တော် capacitor အလုံးကိုကျွန်တော်ဆက်တိုင်းပြပါနော် okay ကျွန်တော်ဒီ capacitor အကြောင်းပြည့်စုံကကျွန်တော်ပထမဗီဒီယိုမှာတင်ပေးတာရှိရနော်ကျွန်တော် capacitor တွေဘယ်လိုသုံးလဲဘယ်နေရာမှာသုံးလဲလျှက်စစ်ကိုတူလောင်တဲ့နေရာမှာသုံးတာတော့ဒီလိုမျိုးကျွန်တော်ပြပြထားတာရှိရနော်ကျေတော့တော့ကြည့်လို့ရတယ်ပေါ့နော်โอเคဒီကောင်ကကျွန်တော်ဒီတိုင်းမယ်ပြီးလို့ရှိရင်ကျွန်တော်ပြောင်းပြန်တိုင်းကြည့်မယ်โอเคပြောင်းပြန်တိုင်းလဲသူမတက်ဘူးเนาะဒါဆိုလို့ရှိရင်ဒီကောင်လေးလဲဒါခေါင်းတယ်ပေါ့နော်ဒီကောင်ဒါ good တယ်ပေါ့နော်โอเคနောက်တစ်ခုကျွန်တော်တိုင်းပြမယ်ဒီကောင်လေးကိုလည်းတိုင်းပြမယ်ကောင်းမကောင်းโอเคမီတာလက်တက်မတက်ဘူးเนาะโอเคဒီကောင်ကမီတာလက်တက်မတက်ဘူးโอเคဒါဆိုရင်လည်းဒီကောင်ကောင်းတယ်โอเคဒီကောင်လည်းကောင်းတယ်နောက်တစ်ခုကျွန်တော်ထပ်တိုင်းပြမယ်เนาะကျွန်တော်အများကြီးလိုက်ပြောပြနေလို့ရှင်အရင်ရှုပ်သွားမယ်เนาะအရင်ရှုပ်သွားမယ်เนาะ capacitor မှာကျွန်တော်တို့အမျိုးမျိုးရှိရเนาะအများကြီးကိုလိုက်တိုင်းပြတာပဲဖြစ်ဖြစ်ကျွန်တော်ဒီလိုတစ်ခုချင်းတိုင်းပြနေလို့ရှင်ကျွန်တော်တို့ဒါခုမှစပြီးလေ့လာနေတဲ့သူတွေကအရင်ကိုလွယ်ကူရွှေ့ရှင်းပါတယ်เนาะ very easy ပေါ့เนาะပြောမယ်ဆို okay ဒီကောင်ဒီတိုင်းနဲ့မတက်ဘူးပြောင်းမြန်ကျွန်တော်ပြန်တိုင်းမယ်မတက်ဘူးเนาะ okay ဒီကောင်ကောင်းတယ်ပေါ့เนาะ okay ဒီကောင်တစ်ခုကျွန်တော်တိုင်းပြတယ်เนาะဒီကောင်တစ်ခုကျွန်တော်တိုင်းပြတယ်เนาะဒီကောင်ဆိုလို့ရှိရင်မီတာလက်တန်တက်တယ်ဒီကောင်မနော်မီတာလက်တန်တက်တယ်ကျွန်တော်ပြောင်းပြန်တိုင်းမယ်ဒီကောင်မီတာလက်တန်တက်တယ်ဒါဆိုလို့ရှိရင်ဒီကောင်က short ဖြစ်နေတယ်ဒီလိုတိုင်းလိုက်လို့မီတာလက်တန်တက်တယ်ဆိုလို့ရှိရင်မတက်ဘူးဆိုလို့ရှိရင်စနက်ကောင်နဲ့အကုန်လုံးကောင်းတယ်ပေါ့နော်ဒီလိုတိုင်းလိုက်လို့မီတာလက်တန်တက်တယ်ဆိုလို့ရှိရင်ဒီကောင် short ဖြစ်နေတယ်ဒီကောင်မကောင်းဘူးပေါ့နော် okay ဒါဆိုလို့ရှိရင်ဒါဒီ capacitor ကိုကျွန်တော်တို့ဒါတိုင်းမုံတိုင်းလေးကောင်းမကောင်းတိုင်းမုံတိုင်းလေးနဲ့ကျွန်တော်ပြီးတော့ဒီကောင်ရဲ့တန်ဖိုးဖတ်ပုံဖတ်နေလေးเนาะကျွန်တော်ဒါအများကြီးပြောလို့ရှိရင်တော့ရှုပ်သွားမယ်เนาะအဲဒါကြောင့်မလို့เนาะโอเคကျွန်တော်ဒီတစ်ခုကျွန်တော်တိုင်းပြမယ်เนาะကျွန်တော်တို့ဒီကောင်ကျွန်တော်တိုင်းလို့ရှိလို့ရှိရင်ကျွန်တော်တို့ကမီတာလက်တန်တက်တယ်မီတာလက်တန်တက်မှကျွန်တော်ဒီကောင်ကောင်းတာဒီကောင်ကျတော့မီတာလက်တန်မတက်ဘူးဆိုလို့ရှိရင်ဒီကောင်ကောင်းတယ်မီတာလက်တန်တက်လို့ရှိရင်ဒီကောင်ကဒါ short ဖြစ်နေတဲ့ဥစ္စာပေါ့เนาะโอเคကျွန်တော်ဒီလုံးကျွန်တော်ပြန်တိုင်းပြမယ်เนาะဒီကောင်လေးကိုလည်းကျွန်တော်ဒီ capacitor လေးလည်းကျွန်တော်ပထမဗီဒီယိုမှာကျွန်တော်တိုင်းပြတာရှိတယ်ကောင်းမကောင်းပါเนาะโอเคကျွန်တော်ဒီကောင်လေးကိုတိုင်းပြမယ်ဒီကောင်လေးကိုကျွန်တော်ပုံထားမယ်ဆိုတော့ into 100မှာကျွန်တော်ထားမယ်เนาะ into 100မှာကျွန်တော်ထားပြီးတော့โอเคကျွန်တော်မတိုင်းခင်မှာဒီကောင် short တိုင်းမယ်ဒီကောင်ကျတော့ plus or minus ရှိရเนาะဒီကောင်ကဒီဘက်ကအရစ်ရှိတဲ့ဘက်ကဒီကောင် minus ဒီဘက်က plus โอเคเนาะကျွန်တော်တို့ကဒီ analog meter ကျတော့
ကျွန်တော်ကအနီတန်းအမတ်တက်ထွက်တယ်အမဲတန်းအဖူတက်ထွက်မှာเนาะโอเคเนาะကျွန်တော်အခုဒီကောင် minus ဆို minus နေရာကိုကျွန်တော်တစ်ချက်တိုင်းပြမယ်เนาะโอเคဒီကောင်ကျွန်တော်တိုင်းလို့ရှိရင်မီတာလက်တန်တက်ရမယ်တက်ပြီးသူကပြန်ဆင်းသွားရမယ်သူကโอเคเนาะโอเคကျွန်တော်တစ်ချက်တိုင်းလိုက်မယ်မီတာကိုကြည့်တာเนาะโอเคသူကတက်တယ်ပြန်ဆင်းသွားမယ်โอเคgood เนาะဒီကောင်ကျတော့ဒါပြန်ပြီးတော့မှ short တိုက်တယ်ပေါ့เนาะဒီကောင်ကျတော့โอเคဒီကောင်ကျွန်တော်တိုင်းမယ်ပြန်ဆင်းသွားရမယ်โอเคကျွန်တော်ပြန်တိုင်းပြတယ်ကျွန်တော်ပြန်ဆင်းသွားရမယ်ဒါဆိုလို့ရှိရင်ဒီကောင်ကောင်းတယ်ဒီကောင်ကကြတော့ပြောင်းမြန်ဒီကောင်ကကြတော့ကျွန်တော်တို့ဒီလိုတိုင်းလိုက်လို့မီတာလက်တန်တက်ရင်ဒီကောင်ကမကောင်းဘူးမီတာလက်တန်မတက်ရင်ဒီကောင်ကကောင်းတယ်โอเคเนาะဒီလောက်ဆိုလို့ရှိရင်ကျွန်တော်ရှင်းညီကိုတွေနားလည်သဘောပေါက်မယ်လို့ထင်ပါတယ်เนาะဒီနေ့တော့ဒီလောက်ပါပဲเนาะအားလုံးပဲဘိုင်ဘိုင်ပါ